တောင်းလားစားကြပါအောင်အင်းစားဟုတ်တယ်ဘတူလဲစားကြပါအောင်ခက်ကိုယ်တိုင်ခက်လေလို့မယ်ယူကိုယ်တိုင်စားမယ်ကိုယ်တိုင်ဒီမှာသမင်းကိုခတ်မယ်ပြီးရင်ပါဇက်ထဲကိုထည့်မယ်အတူမထဲပါဇက်ထဲကိုထည့်ကောင်းလားအထက်မထက်တရားမပေါင်းဖြည်းဖြည်းနင်းတပကလုံးလည်းမောက်အောင်ကန်ခလာ okay good job လိမ္မာလိုက်တာသမင်းစားရတီရှူလည်းယူအောင်ဟဲ့အဲ့လိုမလုပ်ခြေတော့တွေပေးကုန်ပြီအဲ့လိုမလုပ်နော်အဲ့လိုမလုပ်ဟုတ်တယ်ခက်မယ်ကိုယ်တိုင်ခက်မှာကိုယ်တိုင်ခက်အားတူကူကောင်းလိုက်တာစားလေခြေတော့ပေါ်မတင်ဘူးသမင်းကိုနာမည်ပြောမယ်နော်ကင်မယ်နည်းနည်းယူမယ်ပါဇက်ထဲကိုထက်โอเคအဲ့လိုစားမယ်နော်အဲ့လိုစားမယ်ပြောင်းပြန်စွန်းပြောင်းပြန်စွန်းကိုဒီလိုကစွန်းကိုဒီလိုလှည့်လိုက်โอเคတခြားကင်လေလို့မလုပ်ဘူးလေโอเคကင်ဟုတ်ပြီ
လက်နဲ့မကင်နဲ့သမင်းကိုလက်နဲ့မကင်နဲ့သမင်းကိုလက်နဲ့မကင်နဲ့ညစ်ပတ်မယ်သမင်းကိုလက်နဲ့သမင်းကိုလက်နဲ့မကင်နဲ့ဒီချထိုင်အောင်မပြင်းလေးလို့ပဲโอเคမမေပေါ်မှာမြင်ပြီးထိုင်မှာဟုတ်တယ်ထိုင်ခိုင်းမယ်နော်ထိုင်ခိုင်းမယ်ခက်လောင်မရှိဘူးနော်ခက်လောင်စားကောင်းလိုက်တာတော်လိုက်တာကွာစားလောင်ကောင်းလားကောင်းလိုက်တာပါစတုပ်လိုက်ပါတော့ပြီလားကိုင်းအောင်စားလောင်နော်စလက်โอเคဟမ်ပြကြောင်အမ်စားနေတော့ဂရီရှာနဲ့တူတူထမင်းစားကြပါအောင်မေလေးမေပါတော်ပြီမစားတော့ရင်မမေကိုဇွန်းနဲ့ပကံနဲ့ပေးမယ် Okay thank you လက်ကုပ်တီးမယ်စားလို့ပြီးသားပါပြီ